ကျွန်တော်တို့ကဒီချင်းဆိုတဲ့နာမည်ကကျွန်တော်လူမျိုးနာမည်မဟုတ်တဲ့အတွက်ကြောင့်ကျွန်တော်ချင်းလူမျိုးလို့ကျွန်တော်တို့ခါယူချင်းပြီးမဲ့ချင်းစာပေမရှိဘူးချင်းရိုးရာယဉ်ကျေးမှုလည်းမရှိဘူးချင်းဘာသာစကားလည်းမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဇုံမီဘာသာစကားလိုင်းမီဘာသာစကားဒိုင်ဘာသာစကားတွေကျွန်တော်တို့ကို dialect ကိုရှိကြတဲ့အတွက်ကြောင့်ကျွန်တော်တို့ကဇုံမီ national day လိုင်းမီဖွင့်နေလိုင်းမီ national day ပဲအဲ့လိုမျိုးကျင်းပရတဲ့အချိန်မှာတယောက်နဲ့တယောက်မုံလို့အငြိုးရညှိုးထားလို့ကျင်းပချင်းမဟုတ်ဘဲနဲ့ကျွန်တော်တို့မှာဘာသာစကားမပေါက်တဲ့အတွက်ကြောင့်ဗမာလူနဲ့ကျွန်တော်ချင်း national day ကို celebrate မယ်ဆိုရင်ကျွန်တော်တို့ကတယောက်ရဲ့ရိုးရာတချင်းတွေအကဒီဘာသာစကားတွေကိုနားမလည်ကြလို့ကျွန်တော်တို့အနစ်တာရမရှိဘဲနဲ့အတိတ်ပဲမဲ့ဖြစ်သွားတဲ့ကြောင့်ကျွန်တော်တို့ new generation တွေအတွက်အတိတ်ပဲရှိနဲ့အနစ်တာရရှိကျွန်တော်ကျင်းပနိုင်ဖို့အတွက်ကျွန်တော်တို့က Zomi National Day လို့ကျင်းပရခြင်းဖြစ်ပါတယ်လို့ကျွန်တော်ဒီမှာဒီကျွန်တော်တို့ lab ကိုကြည့်တဲ့တွေးချင်းကြီးကိုမောင်နှမအပေါင်းတို့ကိုကျွန်တော်ဒီကနေပဲ message ပေးချင်ပါတယ်